มิงลาบามิงลาบาเนาะทีนี้มาไปแม่สุดาตภาวะเตียร์เอเนจีดีโกล้วนไปมาผิดไปเนาะพี่โลชินีไปนี่แหละตุ๋ยปะเนาะขึ้นไปมาผิดได้กูอะคูละชิถ่ายนี่ได้เนี่ยเลยมาตะตอกตะตาลีเนี่ยเลยมาอยู่จําได้ตะตอกตะตาเนี่ยเลยถ่ายจําได้เนาะตะตอกตะตาเนี่ยเลยกูอยู่จําได้เนาะทีนี้มาตะเกโกก้าวหมดได้ตภาวะเตียร์ก็นี่ไปลาได้เอเนจีโกไปตัวมาผิดได้พี่รอไอ้ดิ energy นี่โคคันอยู่ปี้ตั้วได้ตูดิอะกုံโลกอ่ะสิทธิ์ดิจีนินล่ะมั้ยลัดลาป้าดิป่วยล่ะมั้ยรอบตะคูก็โกบาเวลลอสิทธิ์ชันตามุฤเอชันมุฤยะนี่มั้ยดีเนมาสิทธิ์ไม่ชินเนี่ยตูฤสิทธิ์แท้มาอ๋อเปียวมั้ยสิสิทธิ์ไม่จีเบ้เนี่ยผิดนี่ได้ตูฤป่าล่ะป่าเลยสู้ยดีไลค์ก็อย่างโหติดต่อได้ไลค์ผิดป่าเลยเนาะดิชิมาตะโลชิคณะเลยป่อ meditation คณะเลยถ่ายจ้ามั้ยဒီနေ့ကတဘာဝရဲ့ energy ကိုခံယူကြမှာဖြစ်ပါတယ်။ဆက်မီနေပဲเนาะ meditation ဆက်မီနေလေးပဲ energy လွှမ်းမှာဖြစ်ပါတယ်။ဘာလေးနဲ့လွှမ်းပေးမလဲဆိုလို့ရှိရင်တဘာဝတရားเนาะဒီသစ်ပင်လေးဟာတဘာဝတရားရဲ့ဓာတ်တွေကိုပေးမဲ့သစ်ပင်လေးဖြစ်ပါတယ်เนาะ။သေချာလေးအာယုစူးဆိုင်မယ်เนาะဒီချိန်ပြောတဲ့အတိုင်းကိုလိုက်လုပ်ပေးပါ။အယုံဆိုကိုကဖြူနဲ့တူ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 လေးပေါ့เนาะအတူတူmeditation นี่ขณะนี้ถ่ายมั้ย energy ล้วนจ้ะมั้ยเนาะโอเคถ้าได้รู้สิงตัวเนี่ยเลมาตะตอกตะตาเนี่ยเลมาถ่ายจ้ะมั้ยถ่ายพี่ว่าไปสู้ยิงโกยะอัตตฤดิโกขับปิ๊งปิ๊งชูมั้ยตะนี้ตาโลเนี่ยตาวงฤวะเตียฤโกช่อชะไล่มั้ยเนาะภาษาก็นี่พี่อย่าทุบบาตะโกขับปิ๊งปิ๊งชูมั้ยတနေ့တာလုံးမှာကိုတည်ဆောင်လာခဲ့တဲ့တောင်ဝင်ရွေးတရားတွေကိုပြန်ပြီးတော့လွှတ်ဆောင်မယ်နော်ပစက်ကနေပြီးပြန်ထုတ်မယ်တက်ကိုနောက်ထပ်တစ်ချိန်ခပ်ပြင်းပြင်းရှူမယ်တနေ့တာလုံးမှာတည်ဆောင်လာခဲ့တဲ့တောင်ဝင်ရွေးတရားတွေကိုပစက်ကနေပြီးတော့ထောက်ထုတ်မယ်နော်ဒီနေ့မှာကိုရခန္ဓာကိုယ်လေးကိုပျော့ပျော့ပြောင်ပြောင်လေးနဲ့ထားပေးပါเนาะဒီနေ့မှာ7မိနစ်လောက်လေးပဲဒီ meditation လေးကိုလွှမ်းပေးသွားမှာဖြစ်ပါတယ်เนาะဒါအရာကိုမှကိုယ်အတွက် energy အပြည့်ဝရမယ့်အရာလေးဖြစ်ပါတယ်เนาะ Okay ဒါဆိုလို့ရှိရင်တဘာဝတရားလေးနဲ့ energy ကိုလွှမ်းပေးသွားမှာဖြစ်ပါတယ်เนาะကို meditation လေးထိုင်နေတဲ့အချိန်မှာကိုထိုင်နေတဲ့နေရာတွေကနေပြီးတော့လမ်းလျှောက်ပြီးသွားတဲ့ပုံကြီးလေးကိုပို့ဖို့ပေးပါသွားတဲ့နေရာကတစ်ပင်တွေတဘာဝတရားတွေရှိတဲ့တစ်ပင်တွေနေရာလေးတွေကိုလမ်းလျှောက်ပြီးတော့သွားပေးပါစိတ်ထဲမှာအာရုံပြုကြပါတော့လမ်းလျှောက်ပြီးတော့သွားတဲ့ချိန်မှာကိုသွားနေတဲ့လမ်းကြောင်းတစ်ခုမှာမျက်ခင်စစ်စစ်လေးတွေလည်းကိုတွေ့ရမှာဖြစ်ပါတယ်နော်ညခင်စစ်စစ်လေးလည်းကိုတွေ့ရမယ်။တပင်လေးတွေနဲ့စိတ်လန်းဆုံးပြင်းနေတဲ့တဘာဝတရားတစ်တော်လေးတွေကိုကိုတွေ့ရမှာဖြစ်ပါတယ်နော်။တေချာချာလေးနဲ့သွားပါ။ကိုသွားနေတဲ့လမ်းတစ်လျှောက်ရင်လို့ရောက်တဲ့ချိန်မှာရေချောင်းလေးစီးစင်းနေတဲ့စိတ်ပြပြရေချောင်းလေးမိချောင်းလေးကိုတွေ့ရမှာဖြစ်ပါတယ်နော်။အဲ့ဒီနောက်ရောက်သွားတဲ့ချိန်တဘာဝတရားရဲ့လာတဲ့လေတွေကိုရှူလိုက်ပါခပ်ပြေးပြေးလေးနဲ့ရှူလိုက်ပါဟာငါအရင်အေးချမ်းသွားတာပဲဆိုတော့ခံစားချက်လေးကိုထားပေးပါတော့ဒီရေချောင်းလေးနားမှာကိုကကိုရဲ့စိတ်တွေလောလပတ်ပါစွာနေထိုင်နေတဲ့ပုံကြီးတွေကိုဖော်ပြပါကိုကိုကိုလှလပပပြပြပါနော်ပြီးတော့ဒီမျက်ခင်းလေးစစ်စေးလေးပေါ်မှာထိုင်ချလိုက်မယ်ထိုင်ချလိုက်တဲ့ပုံရိပ်တွေကိုဖော်ပြပါထိုင်ချပြီးတော့မှရေချောင်းလေးတွေကိုစီးစင်းနေတဲ့မြင့်ရေချောင်းတွေကိုကကြည့်ပြီးတော့ကြည်နုပီတီလေးတွေဖြစ်ပြီးတော့အပျော်လေးတွေနဲ့ကြည့်မယ်အပျော်လေးတွေနဲ့ကိုမပင်ပန်းမှုတွေစိတ်ပြည့်စုံမှုတွေဖြစ်နေတဲ့အရာတွေအကောလို့ကို
ลอชาบิโอกูยะไซรีกูยะคานากูอะกอนโลกูลอลัพพะซวาไปไลบาชิตาไปไลบาเนาะไอ้เฉยนี้มาอะยังก้าวหมดะตะบาวะเตียจีกานี่ไปลาละเอนเนจีไลน์ดาริกูคันซายามาဖြစ်ပါတယ်เนาะไอ้เอนเนจีไลน์ดาริกูคันซาနေရတဲ့အချိန်မှာကိုယ့်ရဲ့စိတ်ထဲမှာအရာအားလုံးကပေါ်ပါပြီးတော့လန်းဆန်းပြီးတော့စိတ်ထဲမှာကြည်နုပီတိတွေဖြစ်နေရမှာဖြစ်ပါတယ်เนาะပေးပေးချာချာလေးအာရုံစိုက်ပေးပါပြီးတော့ကိုကအဲ့ဒီညက်ခင်းစစ်စေးလေးပေါ်မှာပလက်လေးအိတ်ချလိုက်ပါပလက်လေးအိတ်ချပြီးတော့လက်ကလေးနှစ်ဖက်ကိုဘေးနှစ်ဖက်မှာဖြတ်ထားပြီးတော့ညက်ခင်းလေးကိုထိထားပေးပါအာယုလေးကိုမြင်အောင်ပေါ်ပေးပါเนาะဒါက energy အရာကောင်းတဲ့သဘာဝတရားကပေးနေတဲ့ energy ဒီကိုလက်ခံယူနေတာဖြစ်ပါတယ်အဲ့ဒီ energy လိုင်းဓာတ်တွေကိုလက်ခံရရှိတဲ့သူတိုင်းကအေးချမ်းတဲ့ဘဝတွေကိုပြည့်စုံကြွားတဲ့ဘဝတွေကိုပိုင်ဆိုင်မှာဖြစ်ပါတယ်เนาะကိုယ့်ရဲ့စိတ်ဓာတ်မှာပေါ်ပါပြီးတော့ဉာဏ်လုံးလေးပေးပြီးတော့ဒီမြက်ခင်းလေးစစ်စဲလေးပုံမှာကိုကအိတ်ချလိုက်တဲ့ပုံလေးကိုပေါ်ပေးပါဘလောက်ထိအိတ်ချပြီးတော့စိတ်ထဲမှာကြည်နုပီတိဖြစ်နေတာလဲဆိုတော့ကိုကပူရေးပေါ်ပေးပါနော်နောက်တစ်ခုကကိုရဲ့မျက်လုံးလေးကိုဖွင့်ပြီးတော့ကိုရဲ့မျက်လုံးလေးကိုဖိပြီးတော့ကောင်းကင်ပြပြလေးကိုကြည့်မယ်နော်ကောင်းကင်ပြပြလေးကိုကြည့်မယ်ကြယ်လေးတွေตาနေတဲ့အရာတွေကိုမြင်အားရပေးပါကြယ်လေးတွေตาရပြီးတော့နော်ဒီကြယ်လေးတွေตาရနေတဲ့ပုံလေးကိုဖော့ပြီးတော့အယံအင်းချန်သွားတဲ့စစ်ချောင်းတာကပေးလာတဲ့လိုင်းဓာတ်လေးကိုခံယူပါစကြဝဠာပေးလာတဲ့ light တွေခံယူမယ်နော်။ကြာလေပြီးထပ်ထိုင်လိုက်ပါ။ဒီမျက်ခင်းစစ်စစ်လေးပုံမှာပဲထိုင်ပြီးတော့လက်ကလေးနှစ်ဖက်ကိုပေါင်းလေးပုံမှာပြင်ထားတဲ့ပုံရိပ်ကိုဖော်ပေးပါ။ဖော်ပေးပါပြီဆိုရင်စကြဝဠာကနေပြီးပေးလာတဲ့ energy light တွေရွှေမော်လေးတွေငွေမော်လေးတွေကိုယ့်ရဲ့ခန္ဓာကိုယ်ပေါ်ကိုစီးစီးလာနေတဲ့ပုံရိပ်ကိုဖော်ပေးပါမြင်အောင်ပေးပါနော်အရင်ရှာရှာမြင်အောင်ပေးပါနော်ဒါသဘာဝတရားက energy တွေစစ်ချဝရကပေးလာတဲ့ energy light တွေကိုခံယူနေတာဖြစ်ပါတယ်ရှင်မလေးတွေဝင်မလေးတွေကိုယ့်ရဲ့ခန္ဓာကိုယ်ပေါ်မှာစီးဝင်လာပြီးကိုယ့်ရဲ့လက်ကလေးတွေပေါ်မှာစီးဝင်လာနေတယ်လို့ကိုယ်ကခံယူပေးပါတရှူတရှူထိုးလဲမမေ့ပါနဲ့နော်ပြပြချင်းရှူမယ်ပြပြချင်းထိုးမယ်စစ်ချောလာကနေပြီးတော့အလင်းရောက်တက်တွေရွှေမုံဝင်မိုးလေးတွေကိုရက်ခန္ဓာကိုပေါ်ကိုဖြာကျလာတဲ့ပုံရိပ်ကိုဖော်ပေးပါနော်ဖော်ပေးပါကိုကငါဟာအေးချမ်းနေတဲ့ဘဝကိုပန်းဆိုင်နေရပြီလို့ပစ္စကနေပြီးတော့အတန်ထွက်ပြီးရှုပ်ပေးပါငါဟာအေးချမ်းနေပြီငါဟာပြည့်စုံကြွယ်ဝလုံတားရနေပါပြီငါဟာအရာအလုံးစင်ပြီးချုံးဝင်နေပါပြီငါဟာလုံတားရလုံတားတယောက်ဖြစ်နေပါပြီဝေပစ္စကနေပြီးတော့အတန်ထွက်ပြီးရှုပ်ပေးပါအတန်ထွက်ပြီးရှုပ်ပေးမယ်နော်ပြီးပါပြီဆိုရင်ကိုကအဲ့ဒီဓာတ်တွေကို energy light ဓာတ်တွေကိုခံယူပြီးပါပြီစီမှာပြန်ပြီးတော့အတားရှင်းလိုက်ပါကိုလက်ရှိနေတဲ့နေရာကိုပြန်ပြီးတော့ရှောက်လာမယ်ရှောက်လာမယ်နော်လမ်းတွေရှောက်ပြီးတော့ပြန်လာမယ်ကိုနေတဲ့ A ကိုပေါ့ကိုနေတဲ့ A ကိုပြန်လာခဲ့မယ်နော်ပြန်လာခဲ့တဲ့ချိန်မှာကိုကစိတ်ထဲမှာအယံပုတ်ပါလမ်းဆန်းပြီးတော့ရောက်ရှိလာတဲ့လူတယောက်ဖြစ်နေပါပြီเนาะရောက်ရှိလာတဲ့သူတယောက်ဖြစ်နေပါပြီရေထဲမှာလည်းပေါက်ပါသွားပြီကိုဟာဂျီနူးစရာတွေပျော်ရွှင်စရာတွေကိုပဲပိုင်ဆိုင်ရတော့မဲ့သူတယောက်ဖြစ်နေပါပြီเนา
ูยาเอวยาปาบีชาวเดชิมาโกไทยนี่เนี่ยกันนี่ดีชาชาเลยกูยังอายุรีโกนาทีพยามาพยาเลสุสีไหมเนาะแต่กูชูไลเมย์พยาทอมเมย์นอร์ดเดจิแต่กูชูเมย์พยาทอมเมย์แต่กูชูเมย์พยาทอมเมย์แต่กูชูเมย์เปลี่ยนท่อมั้ยนักเรียนนักเรียนก็อภิกันไปแล้วเหมี่ยวแต่ละมั้ยเหมี่ยวแต่ละพี่รอโกยแงเด้มาถีไล่มั้ยเนาะแงเด้มาเล็บบานึกคู่ก็กัดไล่มั้ยกัดไปว่าพี่สุยไอ้ชื่อก็ไปแล้วโกยแง2ลูกตาไอ้ชื่อตะๆก็ไอ้เล็บนี้นักเรียนก็อยู่ซ้อนลาไปบาอยู่ซ้อนลาไปไปว่าพี่สุยโกยแง2ลูกตาเลยก็นักเรียนเนี่ยออกท้าไปแล้วดีนี่มาตบาวะเตียะเย energy ฎาริโกก้าวหมอสวาคันจูไหนแค่ได้งากูงาเจซูถิมาเดโลပြောไปပါภาษากันนี่ပြောไปပါเนาะเจซูถิมาเดเจซูถิมาเดเจซูถิมาเดเนี่ย energy นี่ก็ energy essence นี่นี่มาปรบไปดาสิ้นไปပါพี่ရှင်เนี่ยโลเลพลุยาပါพี่เสียเปลี่ยนชายล่ะเสียเปลี่ยนชายล่ะเสียเปลี่ยนได้ตูดิเสียเปลี่ยนได้ลูกပြောไปบ่เนาะทีนี้มาดีทีนี้เนี่ยตภาวะเตียไอ้ energy ကိုခံယူလိုက်ရတဲ့သူပဲအေးချားတဲ့ဘဝကိုပိုင်ဆိုင်ပြီးတော့ကိုကစိတ်ထဲမှာခံနေတဲ့အရာတွေပူနေတဲ့တောကတွေကလောဘကိုပျောက်သွားမှာဖြစ်ပါတယ်เนาะဒီနေ့မှာဖြူဒီသဘာဝတရားရဲ့ energy တွေနဲ့ run ပေးလိုက်ပြီเนาะဒီမိသားစုကို run ပေးလိုက်တာဖြစ်ပါတယ်เนาะဒီမိသားစုတွေကို run ပေးလိုက်တာဖြစ်ပါတယ်ဒါကိုယ့်အတွက်ရှမ်းကိုကောင်းမွန်တဲ့ energy ကိုသွားပြီးတော့သဘာဝတရားနဲ့ထိတွေ့လိုက်တာဖြစ်ပါတယ်เนาဒီနေ့မှာအရန်ကိုမှကောင်းမွန်တဲ့ energy တွေယူသွားတာဖြစ်ပါတယ်เนาะဒီနေ့ကောင်းမွန်တဲ့ဒီ energy ကိုခံစားလက်ရတဲ့တူတိုင်းကเนาะဒီ light ထဲမှာဖြူနေတူတူ light ပြီးတော့လုံးလိုက်တဲ့သူကပို့ပြီးတော့ energy ရတယ်ဒီ energy ဒီသဘာဝတရားနဲ့ထိတွေ့လိုက်တဲ့ energy တွေကကိုယ့်ရဲ့ခန္ဓာကိုယ်မှာအပူတွေတောကတွေမောဟတွေလောဘတွေကိုသူကဖယ်ရှားပေးလိုက်တယ်เนาะဒီသစ်ပင်လေးเนี่ยကိုอ่ะ energy ကို run ပေးခဲ့တာဖြစ်ပါเนาะပြီးတော့အဲ့ဒီ energy လေးကိုခံစားရပြီတဲ့သူကကိုရဲ့လက်လက်ပတ်တွေပိတ်နေတာတွေကိုကစိတ်ကကြည်လင်သွားတဲ့ခါမှာပွင့်သွားမှာဖြစ်ပါတယ်เนาะပွင့်သွားမှာဖြစ်ပါတယ်ဒီနေ့မှာဝင်လာကြတဲ့မိသားစုတွေအားလုံးကိုကျေးဇူးတင်ပါတယ်ပြီးတော့ပြည်စုကြွားလို့တားရတဲ့သူတွေဖြစ်ကြပါစေစိတ်အေးချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံပြီးတော့လို့တာရဘဝကိုရရှိကြပါစေလို့ပြောကြရင်စုမှုပေါင်းတောင်းရင်းနဲ့ဒီနေ့လိုက်ကိုဒီမှာပဲအဆုံးသတ်ပါတယ်အားလုံးမင်္ဂလာပါ